ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့ market data တွေဖြစ်ပါတယ်ဒါကတော့ဒီမြန်မာနိုင်ငံတော်ဘိုဘန်ကနေပြီးတော့နောက်ဆုံးရရှိထားတဲ့ယင်းညွန်နိုင်ငံချောင်းငွေလဲလဲနှုန်းထားတွေဖြစ်ပါတယ်ဒီမှာကတော့ American dollar to dollar ကိုတော့မြန်မာငွေ 1230 ဖြစ်ပါတယ် Euro ငွေ 1 Euro ကိုတော့မြန်မာငွေ 1388.39 ဖြစ်ပါတယ် Singapore dollar to dollar ကိုတော့ 884.89 ဖြစ်ပါတယ် Sterling pound တစ်ပေါင်တော့ 1988.9 ဖြစ်ပါတယ်တရုတ်ရွှေငွေတွင်ရောတော့ 182.139 ဖြစ်ပါတယ်။မလေးရှားရင်းဂစ်တရင်းဂစ်ကိုတော့ 298.83 ဖြစ်ပါတယ်။ထိုင်းဘတ်တစ်ပတ်ကိုတော့ 34.84 ဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါဆက်လက်ပြီးတော့လဲရွှေဈေးနှုန်းတွေကိုတင်ဆက်ပေးပါမယ်။ရွှေဈေးအဖွင့်ဈေးကတော့ 83,500 ဖြစ်ပြီးတော့အပိတ်ဈေးကတော့ 96,000 ပဲဖြစ်ပါတယ်။ဆက်လက်ပြီးတော့လဲဓာတ်ဆီဒီဇယ်ဈေးနှုန်းတွေကိုတင်ဆက်ပေးပါမယ်။ဓာတ်ဆီကတော့တလီတာကို480ကျပ်ဒီဇယ်တလီတာကို920ကျပ် octane 92 ရွန်တလီတာကို950ကျပ်နဲ့ octane 95ရွန်တလီတာကို660ကျပ်တို့ပဲဖြစ်ပါရဲ့ရှင့်